ဒီဘိုင်းကတော့မန်တော့ဆွေးနွေးရမယ့်ဘိုင်းလေးပါအများနဲ့တို့အဖွဲ့တွေကဆွေးနွေးမှုအားနည်းနေတယ်ဘာဆွေးနွေးစေချင်တာပါဟဲ့လားဒီဘက်ကတစ်ဖက်သက်ပြောတာကများနေရလေဟမ်အဲ့တော့ねမေးစရာရှိနေတယ်မေးကြပါဦးဆွေးနွေးလို့ရတဲ့အနေထားလေးဖြစ်သွားအောင်ပေါ့နော်ကဲမေးကြပါဦးအဲဟောမေးပါဦးဟမ်เสียหูตะเนี่ยเสียหูจม้าเมียดาเลยเสียจม้ามโนเนี่ยธรรมยงเนี่ยไอ้นึกขึ้นมาเว้ยณีไล่ปูพี่แล้วอกลุเมียมาเปียจม้าไม่ติ้งซี้ได้ตาหูจม้าเปลี่ยนเปียวบ่ล่ะเสียเออเสียจม้าก็เปลี่ยนเมียดิไอ้สวยเนี่ยพวกโคตัตวาชื่อดล่ะมีแล้วจม้าไม่ชื่อวูโหลผีผีได้คํามาเสียเปลี่ยนเมียดิบาเว้ยชื่อซอจม้าไอ้เฉยมาดีคุณน่ะจม้าเปียวแก่เด้အတိလေးပဲကျမတိမ့်စီပြီးဖြေလိုက်မဖြေပဲနဲ့အဖြေကိုတွက်နီးကိုမယူဘူးဆရာကရုံနံလို့ဖြေလိုက်တယ်ရုံနံဖြေလိုက်တော့ဆရာဓာတ်ရဲကြက်ထားတဲ့အတိုင်းဖြေထားတာကြီးပဲဆိုအဲ့ကြမှာကျမပြန်ဆိုကျမအစအရဆရာကိုစပြောခဲ့တဲ့ဇာကကျမဒီအာယုံနေရာတကယ်တော့ဆရာဘာမှတစ်ခုချင်းလိုက်ကောက်ဆရာမလိုတော့ဘူးမနှောဝင်ကြီးနဲ့ဓမ္မယုံလေးမှာပဲနေလိုက်ရင်ကျမနေလိုက်ရင်အကုန်ပြီးနေပြီလို့ပြောတဲ့ဇာကိုပြန်မဖြေတတ်တာဟုတ်တယ်ဘာလို့ဆိုကျမစာမကြေတာပေါ့ဆရာဟုတ်ပါတယ်အခုစာတော်တော်ကြေသွားပြီအဲ့လိုမှားတော့လေကျမရမ်းသဘောကျတယ်ဆရာဟုတ်ပါတယ်ကျမကလေအဲ့လိုနားမလဲပဲနဲ့အလုပ်တစ်ခုမလုပ်ချင်ဘူးဆရာဟုတ်တယ်အဲ့လိုရှင်းသွားလေကျမဒါပဲစဉ်းစားနေတာကျမအိမ်မှာလည်းကြားလိုက်နေတော့ဒီအာယုံနေနဲ့နောက်ဆုံးကြတော့လူရုံနဲ့နံဖြေးမဲ့စားငါဖြေးရမှာအာယုံနေနဲ့စိတ်တွေနဲ့ဖြစ်နေပါတယ်လို့ပြောလိုက်ရင်ပြီးနေတာအာယုံတွေဆိုတာတဲ့တောင်မှလို့ဆရာရဲ့တင်ကြားမှုအတိုင်းနာခံတဲ့တင်နန်းသားတယောက်နေတဲ့ဆိုအာယုံနံရုပ်အဲ့ဒီဟာလေးကိုမှမဖြေးနိုင်ရပါလေဆိုဒါပေမဲ့ခုဖြေးတတ်ပြီဒါပေမဲ့ဖြေးတတ်တာလက်တွေ့မဟုတ်သေးဘူးဆရာပြန်ပြီးစူးစမ်းအောင်မယ်ဆရာတင်ရကြိုးနားအောင်လေကျွန်မစူးစမ်းပါမယ်ဘာလို့ဆိုဆရာကတင်နေကျွန်တော်တို့ဘက်ကမစူးစမ်းရင်ကျွန်တော်တို့ဒါဘုံမကြည့်ဘူးဆရာအဲ့တော့ဒါလေးကိုအတီလေးနဲ့နေနိုင်အောင်နေပါဦးမယ်ဆရာ။အဲ့ကြောင့်ဆရာကိုထပ်ပြီးတော့စာကြည့်အောင်ကြိုးစားပါဦးမယ်။အဲကလည်းခုနကလိုပေါ့အနတ္တအမြင်နဲ့ကြည့်လို့ရှိရင်အကြောင်းကျိုးပါပဲ။ဒီဘက်ကအကြောင်းတရားအနေနဲ့ကျေးဇူးပြုပေးလိုက်တာပဲပေါ့နော်။အကျိုးတရားတွေကတော့ဟုတ်လားဒီဘက်ကကျွန်တော်တို့ကဘာပဲကျေးဇူးပြုတပင်းနေတယ်ဆိုဒီဘက်ကကျွန်တော်ဘက်ကနေပြီးတော့ညာရပညာလေးလှမ်းပေးလိုက်တာပေါ့နော်။ဒါလေးနဲ့လမ်းပြောကျေးဇူးပြုလိုက်တာကျေးဇူးပြုလိုက်တော့ဟိုဘက်ကလည်းသူကဒီပထမနားနဲ့နားထောင်လိုက်တဲ့အခါကျတိသွားတယ်ပေါ့နော်တင်ညာလေးတွေရတိသွားတော့ပထမတင်ညာသေးပေါ့နော်ဒီတင်ညာသေးလေးတွေကိုကိုကနှလုံးသွင်းပွားများလိုက်တဲ့အခါကျစိန်နာများဖြစ်လာတယ်အဲ့ဒီစိန်နာများအတိအကျနေဘဝနာများနဲ့ရောက်သွားတဲ့အခါကျတော့အကြောင်းတရားတွေပြည့်စုံသွားတဲ့အခါကျတော့တမ္မာဒိဋ္ဌိဆိုတဲ့မဂ်ကင်၅ပါးဖြစ်သွားတာဖြစ်သွားတာလေအဲ့ဒါဒီဘက်ကအကြောင်းတရားနဲ့ကျေးဇူးပြုလို့အကြောင်းတရားတွေပြည့်စုံသွားတဲ့အခါမှာအကျိုးတရားတစ်ခုကပေါ်လာတာဟုတ်လားကိုကဒါစူးစမ်းပါဦးမယ်ဆိုတော့ဒါကကတော့ကိုအဓိပတိတစ်ခုထားမယ်အဋ္ဌဌံတစ်ခုပေါ့အဓိပတိတစ်ခုထားမယ်ဆိုရက်ဒါလေးကိုကိုနှလုံးသွင်းလိုက်တာဒါကတော့ခုနကလည်းအဲ့လိုမြင်သွားရင်ဆိုပုဂ္ဂိုလ်တ attva နေရာတိုင်းလွတ်ပါတယ်ကိုကလည်းကျွန်တော်တို့ကတော့တာဝန်ကျေပါဘာညာဆိုရင်ကိုကပုဂ္ဂိုလ်တ attva ယူရပြန်ပြန်ကြကိုကဒါတစ်ခုအဓိပတိလေးထားမယ်ဆိုရက်ဒီဒီလေးထားပြီးလုပ်မယ်ဆိုရက်ဒါလေးတစ်ခုပဲကိုဆဲမှာအဓိမောက်ခဆုံးဖြတ်ချက်လေးကြတယ်အဲ့တော့ဒီအရလေးကကျွမ်းကျင်လို့ရင်ငါမပါဘူးဖြစ်နေသုံးပြည့်ကြရလဲအဓိပ္ပာယ်ကလည်းဖြစ်ကျင်တာလဲဆန္ဒပဲဟုတ်လားအဲ့ဒီမှာအဓိပ္ပာယ်ထားလဲဆန္ဒအဓိပ္ပာယ်ပဲကိုကဝရိယလေးနဲ့နှလုံးသွင်းတာလဲဝရိယပဲဘယ်မှာတော့ငါကိုအဲ့လိုညံနေမှာကိုပိုးကုန်တာပဲနောက်ပိုင်းကျတော့ညံနောက်မှာချက်ချင်းလိုက်နေတာပဲငါလို့ယူမဲ့မနှောကန်ကိုမလာတော့ဘူးအဲ့ဒါချုပ်နေတာပဲအမြင်လားနောက်ကျညံရဲ့သွက်နေရပဲကိုကကိုရှေ့ရတာပြောနေနောက်ကညံဦးစီးပြီးလိုက်နေတာပဲသူကမင်းလားတော့ငင်းရှိရပြောချင်တာပြောမောရတယ်ကြာနောက်ကညံမလိုက်ဘူးသူကနောက်ကြမြင်သွားလိမ့်မယ်နောက်ကြမြင်သွားလိမ့်မယ်ကိုယ့်ရဲ့ညံဦးစီးမှာနော်အဲ့လိုလေးတွေဖြစ်သွားမှာပါအဲ့တော့ဘာပဲပြောပြောဒီအကြောင်းအကျိုးကိုသိသွားလို့ရှိရင်ကိုကအကြောင်းတရားနဲ့ပဲဆိုင်တယ်အကျိုးတရားကသူ့ဘောသူဆောင်ပြီးအကြောင်းတရားပြည့်စုံရင်ဖြစ်ပေါ်လာမယ့်ဟာလေးတစ်ခုပဲကိုလည်းဟိုဟာပြုတ်လို့ရတာမဟုတ်ဘူးပေါ့နော်ကိုလည်းဘာမှအဆိုးရတာမဟုတ်ဘူးအဲ့တော့အကြောင်းတရားပြည့်စုံအားထုတ်တဲ့အခါမှာကို့မှာစန္ဒတွေဝရိယတွေဒီမောက်ခတွေသုံးပြချက်တွေချမယ်ແລະກິນໄດ້ປ້ວມຍ້າຍຫຍັງບໍ່ເນາະດາດີປີ້ສົນໄດ້ຕົບໄປລົງລောက်ນີ້ບໍ່ຕະລິປະທານນີ້ກ້ານໄດ້ຫຍັງແມ່ຫັ້ນລະດາກູກູບໍ່ຫຼຸດແຕ່ອາຈານດຽວດີໄປພີຊີ້ນີ້ຫຍັງອາຈານດຽວດີພີຊີ້ນີ້ດາກູເບດຽວອ້າທົ່ວແດລູເບບອກຈະລະບໍ່ເດດຽວອ້າທົ່ວແດໂຕປົກກະຕິຕະຫຼອດໄປພິດດີດູຍາກູກູປຽນປະຊັນລະງາດຽວອ້າທົ່ວແລ້ວມາງາດຽວຖ່າຍແລ້ວມາສະນັ້ນກ
ကိုကိုပုဂ္ဂိုလ်တရားယူတဲ့ပြည့်ပြည့်ကြတကယ်လည်းမြင်ကွာအကြောင်းအကျိုးနတ္တမြင်တဲ့ကောင်းကောင်းနားလည်လာလို့ရှိလို့ရှိရင်ငါအကြောင်းတရားပြည့်စုံအောင်ဖြည့်စည်းနေတာပဲရှိတယ်ဒီတဲ့အထုတ်ငါအထုတ်တယ်ဆိုတော့ကမရှိဘူးဖြစ်တယ်ဘုရားငါအထုတ်တယ်ဆိုတော့ကတော့ပုဂ္ဂိုလ်တရားယူဒိဋ္ဌိကမလုပ်ဘူးဖြစ်နှလုံးသွင်းလာလို့ရှိရင်ကွာအကြောင်းတရားတွေဖြည့်စည်းအကြောင်းကဖြည့်စည်း
don't want to know what's in that. See, now they don't know. We are out of it. I don't know about that. I'm about. I don't mean my idea. We better not say. Alone to a light on it. We better not say, maybe. But hang out there, but hang out there. Be as in she don't yell there. Alone to him, my light on it. We better not. When I be. Hello, lady, this is Jim. I read. Hala. I read a cat ladder of my cab. Yeah, ladder of my yawa. Do I judge on it? You see, my do I yaw? Kelazole, Macabu, don't you see my allusion? Kelazole, your line, let Dina, Yalazole, Miao, eh, Missima, Miao, eh? And if you see my Missima, eh, Missima, the young, eh? Eh? Hello, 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 ทีนชายาเวกูติตินี่ไล่ยอมเหมล่ะเสียครับครับครับเลยจ้ะรอดิโหตัญญาเลอดีไล่เดตะคาเลจ้ะจะมาใส่เนาะไอ้ติงแค่ได้ขานาเลยอแท้เนี่ยไตตวนนี่ได้หาเลอูเลยเมียนเนี่ยเสียครับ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 
ตาราตัวปัตริลาเลยเนี่ยหญิงน่ะเลยกูอ่ะเนี่ยน่ะเลยหญิงเออตัวทุกข์ออกกรมนะล่ะตัวปีติปัตริทุกข์ออกตัวทุกข์ออกตัวเลยโอเคเนาะไอ้อะไรเนี่ยเนเนเลยตัวด่าแล้วปิสุปทานนี่เว้ยไอ้อะไรประมาทดิวนซะได้อ่ะไอ้เฉยมาเลยกูตีหนีไล่อยู่มั้ยล่ะใช่มั้ยดาเว้ยเนาะ ปีติอ่ะเจ้าใต้ใส่ในปอเรงางาอุษาหมอบุสุขวาได้มั้ยดิปัตริยะแลดิเวทุกข์แลดิเวดูว่าไอ้อย่างตะไคจ้างางาอุษาเปลี่ยนกัดได้ดิอันนี้ก็ขวาได้ลุษิยินนิโรธใส่ตัวเลยเนาะดูว่าปีติโหปีติโหเปบ่หมอปีติโหมากัดได้งางาอุษาเปบ่เอ้อปีติโหมางางาอุษากัดได้แล้วเมียงจี้เอาติไล่มาบ่เนาะเสี่ยบ่ว่าได้จ้ะเนี่ยไอ้ปีติโหงากัดแม้ไม่ติอยู่ผิดเนี่ยงาอุษามันแล้วไม่ติอยู่ผิดเนี่ย ปรมาทตัวมาควานในนามอ๋อดีปิติลิบ่งาตัวเนี่ยตัดตัวนะดีจิตเนี่ยเนี่ยเนี่ยลิบ่มาตัวอุบัติเหตุเปลี่ยนแก่โอเคไอ้อะไรเปลี่ยนติอ่ะมาบ่เนาะโอเคเอ้อหลุนี่นอกจากกวาดตัวมาควายแล้วกวามันโอเคปรมาทต้องกัดตาอยู่ยินดีอ่ะกัดตาที่มาตัวกวามันติล่ะเลยเนาะไอ้တော့เนียะตะกามาอุบัติเหตุน่ะชื่อบาเด้ณะลงต้นนั้นลุษิยินณะลงต้นน่ะญานบ่ญานไอ้เมศีมาปริปราเด้ยกตัวลุษิยินณะลงต้นไหนเนี่ยตัวไอ้ไดนี่ဝင်เลยกู
သိရသူကတို့ကအစွန်းတစ်ဖက်ပဲနေတာမျိုးတော့အဲ့အလဲမာလေးတနည်းအားရှိတယ်ဆိုတော့မသိဘူးအလဲမာမျက်စိမှပြိပ္ပာဆိုတဲ့တီယာလေးတစ်ခုရှိပါတယ်ဒီညံရဲ့နေရာအဲ့အနေထားလေးတစ်ခုကလေးဆရာတက်တက်ကလေးရှိနေဒါလည်းပေါ့ဒါပေါ့အနေထားလေးပေါ့အဲ့ဒီ stage လေးပေါ့ဟုတ်တယ်အဲ့ဒီအချိန်လေးမှတီးလိုက်တာဟုတ်ပါတယ်ဟုတ်ပါတယ်အဲ့အလေးကနောက်ကြတော့နေသားကျသွားမှာဟုတ်ကဲ့အခုတော့ဒီကောင်ကဒါပေါ့တစ်ချက်တစ်ချက်တော့ဝင်ဝင်သွားသေးတယ်ဒါပေမဲ့မနေတတ်ဘူးသေးဘူးအဲ့ဒီမှာနေသားမကြပါဘူးနေသားမကြသေးဘူးနော်အခုမှရင်းနှီးအောင်လေဟုတ်ပါတယ်နည်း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 ရင်းနှီးလာတော့သူ့ကိုမြန်မှန်တမ်းမိလာပြီဆရာဟုတ်တယ်ဟုတ်တယ်အဲ့ဒါလေးနဲ့နေလိုက်ရင်နေသားရတယ်ဆရာဒါပေါ့နောက်တစ်ခါတလေကျတော့အဲ့ဗျာပါရပါပြီကိုကသူတိနေရမယ့်ဟာကိုဝင်းဝင်ပြီးဆွတ်ဆွတ်နေတာလေကိုမြင်လိုက်တယ်ဟုတ်ပါတယ်ပြနေတယ်ကြားတယ်ကိုကလိုက်ဩဒါကြီးကဘာဘာကြီးကဘာနေလို့ဒါပါနေပြန်ပြီဆိုတခါကိုအဲ့ဒါကိုအာထုတ်တယ်လို့ခေါ်ပါတယ်ဟုတ်ကဲ့ဆရာအာထုတ်အာထုတ်သွားတယ်လူတွေကအဲ့အာထုတ်တာကြီးထဲမှာနေတာများတော့လေဟုတ်ကဲ့ဟိုဒီအာမထုတ်ပဲနဲ့တိနေရတဲ့အနေထားကို तू နည်းနည်းခက်တယ် तू မသိတတ်ဘူးမကျင်တဲ့တဲ့ဘူးလေဝင်းဝင်ပါတာလေဆရာ तू ကလူတွေကဒီဘဝင်ကြတယ်ဆိုတော့သုံးမိကင်ပြီးမှတော့ဘဝင်ကြတယ်ကဆုတ်တာကင်တာနဲ့အနေများနေတဲ့အခါကျတော့ဒီဆုတ်လို့ကင်လို့မရပဲနဲ့တိလွတ်မြောက်တဲ့တိနေတဲ့အနေထားလေးကျတော့ तू ကဝင်ရမကြအောင်အားမရအောင်ကိုကိုကိုအဲ့လိုဖြစ်နေတာပါတရားအခက်ကြီးတော့မဟုတ်ဘူး तू အဲ့မှာလွတ်မြောက်မှုကိုဘာနဲ့တူလဲဆိုတော့ခုနကငှက်လေးလို့ပေါ့အတောင်ဝဲပြီးပြန်ရတဲ့သဘာဝလေးကို तू မနေတတ်သေးတော့လေအတောင်ဝဲပြီးတော့ပြန်မှကြောက်နေခုန်ချမှကြောက်နေတယ် तू ကအဲ့လိုဖြစ်နေတာပါနော်နောက်ဒီဝဲပြန်ဝဲရတာဘယ်နဲ့ချောင်းနဲ့သွားတာမှခက်သေးတယ်ကြီးဝဲနေရတာဘယ်တော့ကောင်းလဲလွတ်မြောက်အဲအဲ့လိုမြင်သွားလိမ့်မယ်နော်ဟုတ်ပါပြီ
Okay, so ni ba. ไอ้တော့တရားတော့ခုနကလို့ပါအများကြီးမရှိပါဘူးအခြေခံနေအတ္တအနတ္တတွေအကြောင်းကျိုးတွေဒီအထက်ခန္ဓာနဲ့သဘောခန္ဓာတွေဒီရှေးစိတ်နောက်စိတ်လေးပေါ့နော်ဒီတကယ်တမ်းပို့ပြီးတော့သူညာနေရင်ကျက်လာမယ်ဆိုလို့ရှိရင်ဒီဥပါဒံကမ္မကတ္တိရှေးစိတ်နောက်စိတ်လေးတွေတိလိုက်လို့ရှိရင်ဟိုဆုလာတော့တာပါတော့လွန်ပါတယ်ဟိုပြောပြတာကျွတ်ဆုလာတော့တာပါတော့အဲ့လောက်ထိတော့မရောက်ပါဘူး ဒါပေမဲ့ဒုဖွဲ့ဒီမှာသင်ထားတာအဲ့ဒါလေးဒါပူတန်းတည်တော့ဆုလာတော့တာပါတော့လက်ခမောက်ခပြောလို့ရပါတယ်လွန်တော့လွန်နေပြီပြောပြတာအသိတရားလေးအဲ့ဒီဟာလေးကိုပဲညံနေနဲ့ပိုင်ပိုင်နိုင်နိုင်သိစီတတ်ဖို့ပဲလို့တယ်အဲ့တော့ပြောလိုက်ရင်သိတယ်ဒါပေမဲ့ကိုကိုတိုင်းပြောဖို့ဆိုဖို့သိစီဖို့ကြတော့အာနဲ့နေနေတာတော့သူကပြီးစမ်းလုပ်တယ်ဆိုတော့တော့သူများကိုတို့ကဘာပြောဆိုပြောပြပါပြောပြပါသူများပြောမ
အဲ့တော့သူများပြောလေပစ္စည်းပရိကဉဏ်လေးကောင်းတယ်ဟုတ်လားသူများကိုများများပြောကြပါများပြောရင်ကိုယ်လည်းကောင်းတယ်သူများလည်းကောင်းလာတာပေါ့နော်သူများလည်းကျေးဇူးပြုရရောက်ပါတယ်အဲ့တော့ဟလာဒီအတ္တအနတ္တလေးတွေဆိုတာဒီလက်ခုပ်ဒီလိုအတန်ထွက်ပါတယ်ဒီအတန်ကလက်ခုပ်နဲ့လည်းအကြောင်းတော့မကင်းဘူးနော်ဒါပေမဲ့လက်ခုပ်နဲ့တော့မဆိုင်ဘူးအကြောင်းမကင်းဘူးလက်ခုပ်နဲ့တော့မဆိုင်ဘူးဒီလက်ခုပ်နဲ့အတန်ညှို့တက်ရိုက်ကြီးယူမထားနဲ့တို့ထမင်းနေလက်ဟင်းနေစားတယ်ပေါ့နော်အဟာဒီအစားဟာဆိုင်အရသာတွေပေါ်တယ်တို့အဲ့အရသာကိုလေဒီအစားတွေနဲ့တက်ရိုက်ယူတာတို့ကအဲ့မဲ့ဒီအစားတော့အကြောင်းတော့မကင်ဘူးပေါ်လာတဲ့အရာသာတော့သူသဘောသူစောင့်တာအဲ့လိုတို့မရသေးဘူးသူကသင်နေလူတွေကသင်နေတဲ့အတိုင်းပဲတကယ်တော့နှလုံးသွင်းတဲ့အခါကျအဲ့လိုမစင်ញင်ဘူးသူကစင်ញင်မှုအားနည်းနေတယ်အနည်းနေရတွေ့တယ်အဲ့လိုစင်ញင်လာလို့ရှိရင်နောက်ပိုင်းကျသူကတက်တက်ကြီး꽌ကြမြင်သွားလိမ့်မယ်ဒီဥမာမုံနီကောင်းတဲ့ဆိုမုံနီနဲ့အရာသာပိုင်းခြားမြင်သွားလိမ့်မယ်မုံနီကတက်တက်အရာသာတက်တက်ဖြစ်သွားလားဒီမုံနီနဲ့အရာသာတွဲမနေဘူးလဖေးရည်နဲ့ချိုတာနဲ့ကော်ဖီနဲ့တွဲမနေတော့ချိုတာကတသက်ကော်ဖီရတသက်ပဲတို့အခုကကော်ဖီနဲ့ချိုတာတို့ဒီမုံနေနဲ့ရတာတွေတို့ကတခါတည်းတွဲတွင်နေရတာလေးကောင်းလို့ရင်ဟာမင်းမုံကကောင်းလာရင်လေတို့ကမုံရောက်သွားတယ်တခါတည်းရတာလို့ကိုမသိဘူးဖြစ်ဖြစ်နေအဲ့ဒါကဒီအတ္တအနတ္တမှာဒီမုံနဲ့တော့တို့ရှာနဲ့ထိတွေ့မှာရတာအစ်စ်ပေါ်လာတယ်ဆိုတော့အဲ့ concept ကိုကောင်းကောင်းမရအနတ္တအမြင်ကိုကောင်းကောင်းမရတဲ့ခါကျတော့တို့ကအဲ့အခြေခံမှမရတော့နှလုံးသွင်းတာတွေအလုံးအကုန်လုံးအတ္တတွေတည်းအကုန်ကြာကုန်တော့တာပဲနော်အဲ့တော့အခြေခံကိုပဲပိုင်ပိုင်နိုင်နိုင်ရအောင်နှလုံးသွင်းရင်လေဒီအကြောင်းအကျိုးကိုသိလို့ရှိရင်အကြောင်းအကျိုးကိုသိလို့ရှိရင်လေအခုအကျိုးတရားတွေကအခုမြင်ကြနန်းစားထိတွေ့မှာအကြောင်းတိုက်ဆိုင်နိုင်သူသဘောသူဆောင်ပြီးတော့ဖြစ်ပေါ်နေပါတယ်အာယုန်တွေနဲ့အကြောင်းတိုက်ဆိုင်နိုင်တဲ့ဒီမြင်စိတ်ကြားစိတ်နားစိတ်စားစိတ်ထိစိတ်တွေးစိတ်ဆိုတဲ့အကျိုးတရားတွေသူသဘောသူစောင်းတယ်ကိုနဲ့မဆိုင်ဘူးအခုကြားဝါအတွက်ကိုဘာမှအာမထုတ်ရဘူးဒီဘက်အတန်ရှင်းကြားပြီးသားပဲအဲ့အကျိုးတရားအဲ့ကြားတဲ့ပုံမှာလေနောက်ကနေကြားလို့ကောင်းလိုက်တာကြားလို့မကောင်းဘူးဆိုတဲ့အဝိဇ္ဇာတဏဥပါဒံဆိုတဲ့ကိလေသာတွေဝင်ပါစေနဲ့အဲ့ကိလေသာတွေအကြောင်းတရားတွေပြန်ဖြစ်ပါတယ်အဲ့အကြောင်းတရားတွေဖြစ်လို့ရှိရင်အဲ့အကြောင်းတရားတွေကနေပြီးတော့ကံနေဖြစ်ပြီးတော့နောက်ဘဝနောက်ခန္ဓာဆိုရအကျိုးတရားတွေဖြစ်ပေါ်ပြန်มาတယ်အဲ့လိုအကြောင်းအကျိုးတွေဆက်နေတဲ့အတွက်တန်တရားလဲနေခြင်းဖြစ်ပါတယ်အခုကြားလို့ရှိရင်နောက်ကကောင်းတယ်လို့မလားဘယ်နဲ့ကြားတဲ့အတန်လေးကြောင့်နားနဲ့တိုက်လို့အကြောင်းကြားတာလေးကအကျိုးလို့ဒီလိုသိသွားလို့ရှိရင်လေအဲ့အတန်နေကြားတာကိုယ်နဲ့မဆိုင်တော့သူကသူအကြံနေကြားနေပဲလေအများအပြင်ကောင်းတာကြတော့ပါတယ်မကောင်းတာဆိုသိသိတာစိတ်ကချက်ချင်းအတန်နေစူလိုက်တာပါလားဆိုချက်ချင်းဒီဘက်ကဒေါသဖြစ်နေမှာကြိုက်တာဖြစ်နေ။နောက်ကြတော့အတန်နေကြားနေနေလေဒီကြားတာကိုယ်နဲ့မဆိုင်ဘူးလို့နှလုံးသွင်းတက်လဲအဲ့စိတ်ထေးရလေမနစ်သက်တာဒေါသဖြစ်တာမရှိတော့နောက်ဖြစ်လာလိမ့်မယ်ကြည့်။အဲ့ဒါဆိုသဘောပေါက်လာလေအဲ့ဒါဆိုဩဒီကြားတဲ့ဟာလေသူသဘောသူစောင်းနေတာကိုယ်နဲ့မဆိုင်တော့ကိုယ်နဲ့မဆိုင်လို့ဒီနောက်ကမလိုက်တော့ဘူးသူနစ်သက်တာတွေဒေါသဖြစ်တာတွေသူမလိုက်တော့နေတတ်သွားတယ်။အဲ့ဒါကဒီကြားတာသူနဲ့မဆိုင်ဘူးလို့သူသဘောပေါက်သွားတယ်။အဲ့လိုများနေတတ်လို့ရှိရင်အနတ္တကိုစတင်ပြီးတော့ငင်းလာပါပြီအဲ့ဒါတော့သူအကြောင်းအကျိုးလဲသိသိတတ်ပြီးဒီကြားတဲ့ကြားတဲ့သဘောလေးကြားစိတ်လေးရလဲကိုယ်နဲ့မဆိုင်ဘူးဆိုနာမယူပါပစ္စယပရိနာမယူပါပရိစေရဉာဏ်ရောပစ္စယပရိကဉာဏ်ရောရပြီသုရသောတာပန်ဟိုစတင်ဝင်ရောက်လာပါပြီဒီလိုလေးတွေသိခွင့်ရကိုယ်တိုင်ရတာနော်
ပါဇက်ပြောနေတော့မဟုတ်ဘူးကိုယ်တိုင်နှလုံးသွင်းခြင်းသူအဲ့တိုင်ဖြစ်လာလိမ့်မယ်အဲ့တည်းမှာကိုယ်ပိုင်ရတာကိုယ်ပိုင်နှလုံးသွင်းတတ်သွားတာအဲ့လိုရလာရင်ရတယ်အဲ့မျိုးကနေတဆင့်ဆင့်ဉာဏ်နေရရင်ကျက်လာလို့ရှိရင်အကြောင်းရောအကျိုးရောပေါ့နော်အကြောင်းလဲချုပ်သွားရောနောက်ဘက်နောက်ခံတာဆိုအကျိုးလဲချုပ်ရောအဲ့တော့အကြောင်းအကျိုးတန်တရားလဲနေတဲ့ဘဝတွေကနေပြီးတော့အကြောင်းအကျိုးချုပ်ရာနိဗ္ဗာန်စီကိုဒီဘဝမှာတည်းမျက်မှောက်ပြုနိုင်အောင်နှလုံးသွင်းနိုင်တဲ့ပုဂ္ဂိုလ်များဖြစ်ကြပါစေသတည်း